တော်တတ်တာထဲမှာပုံသက်တည်ယူရရမမှားပွင့်တော့အရေးကြီးတယ်ကျမတို့ရဲ့အထက်မှာရှိတဲ့ခေါင်းဆောင်ပဲဖြစ်ဖြစ်ကျမတို့ရဲ့မိသားစုဝင်ထဲကဖခင်မိခင်ပဲဖြစ်ဖြစ်သူတို့ရဲ့တတ်တာထဲမှာအားနည်းချက်ရှိသလိုအားသာချက်တွေရှိတယ်သင်ဘာကိုယူမလဲဟုတ်လားသင်ယူတဲ့အရာကိုသင်ရမှာဖြစ်တယ်ယောရှုဘမင်းကြီးကတော့ तू ဘာလို့လဲဆိုဖယားသခင်ကိုရွေးယူရတယ်တတိုင်းတပီလုံးကျမ်းစာသင်ပေးတာယောရှုဘတတိုင်းတပီလုံးကိုကျမ်းစာသင်ပေးတာဖယားသခင်နှုတ်ကပတ်တော်ထဲမှာအသက်ရှင်တတ်ဖို့ရန်အတွက်အဲ့ဒီခေါင်းဆောင်ကအဲ့ဒီလိုဥဆောင်ခဲ့တာဖြစ်တယ်ဝေါအဲ့ဒီချိန်မှာဖယားသခင်ကသူ့နောက်ကိုလိုက်တဲ့သူသူ့ကိုစီးကပ်တဲ့သူသူ့ကိုတကယ့်ကိုနှလုံးသားအကျွမ်းမဲ့နဲ့ရှာဖွေတဲ့သူကိုဖယားသခင်ကောင်းကြီးပေးလေရှိတဲ့ဖယားလေအဲ့တော့ဘာဖြစ်လဲဂုံအသေးနဲ့စီးစင်ကလိုက်လာတချို့သောသူတွေကကြွယ်ဝခြင်းဆိုပြီးတော့ဟောကြတယ်အမှန်တော့ဖယားကိုလိုက်ကြံတဲ့ဟာအကုန်လိုက်လာတယ်ကြီးစိမ်ချမ်းသာကြွယ်ဝဖို့အတွက်ဖယားနောက်လိုက်เสียမလို့ဘူးဖယားကိုရှာဖယားအထဲမှာအကုန်ရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနေရာမှာချမ်းသာကြွယ်ဝဖို့ရန်အတွက်ဘလို့နီးလန်းနေလောက်ပါဆိုကျွန်တော်တို့အမြဲတမ်းပြောလို့မရှိဘူးဘာဖြစ်လို့လဲဖယားကအချုပ်ချာဖြစ်နေလို့ဖယားကအရင်မြဖြစ်နေလို့ဖယားကအလုံးစုံရဲ့အထက်မှာရှိတဲ့ဖယားဖြစ်လို့ပဲအာမင်ဟာလေလုယာဖယားရဲ့နှုတ်ကပတ်တော်တစ်ခါတည်းတိုင်းတစ်ပြည်လုံးထဲမှာရောက်ရှိလာတဲ့အခါမှာဘာဖြစ်တယ်လဲဆိုတော့ဘေးနားမှာရှိတဲ့ဖိလိတိလူတွေအဲ့ဒီတိုင်းပြည်ကိုကြောက်ကြတယ်တဲ့သူတို့ကအသက်ရှင်တဲ့ဖယားကိုရထားတဲ့တိုင်းသူပြည်သားတွေဆိုကြောက်ပြီးတော့ဘာလာလို့ဆိုတော့အခွန်လာဆက်ကြတယ်တိုက်တောင်းကြအောင်မလို့တိုက်ယူကြအောင်မလို့ရန်သူကျမတို့ကိုကြောက်သွားစေဖို့ရန်အတွက်လှုပ်လို့ရတဲ့အရာကဖယားမျက်မှောက်တော်ထဲမှာငြိမ်လေးဒူးထောက်ပြီးတော့နေတတ်ဖို့ပဲအာမင်တချို့အရာတွေကကျမတို့တိုက်เสียမလို့ဖယားတိုက်ပေးလိမ့်မယ်ကျမတို့ရဲ့အာယုံဖယားကိုစိတ်မျှော်ကြည့်တတ်ဖို့ရန်အတွက်ပဲလိုတာဒီအတွေးခေါ်မလွဲဖို့ရန်အတွက်ပဲလိုတာတော့ဖယားတခင်ကဘာပြောလဲစိတ်ထဲကနေမှားယွင်းတဲ့အတွေးခေါ်တွေမတွေးမိဖို့ရန်အတွက်တတိပြုပါတယ်အာမင်ကိုးစားခြင်းပဲဖြစ်ဖြစ်ဘေးနားမှာရှိတဲ့အာကြီးသောသူတွေကိုကိုးစားခြင်းပဲဖြစ်ဖြစ်ရောက်ရှိလာပြီဆိုရင်သင်ရဲ့တတ်တာထဲမှာခိုင်ခန့်ခြင်းရှိမှာမဟုတ်ဘူးဒါနဲ့အခုနယောရှုဘမင်းကြီးကစီးစိမ်ချမ်းသာကြွယ်ဝလာတဲ့အခါမှာပြဿနာတစ်ခုတက်လာတယ်နော်စီးစိမ်ချမ်းသာကြွယ်ဝလာပြီဆိုအမြဲတမ်းဖြစ်လေဖြစ်တာရှိတဲ့အရာကိုပြောနေတာဒီအရာတွေကကျမတို့အတွက်အသက်ရှင်တဲ့အခါမှာတတ်သေးတွေဖြစ်တယ်အဲ့တော့ရာဇဝင်ချုပ်ဒုတိယစာဆောင်ခန်းကြီး18ကိုရောက်လာတဲ့အခါမှာယောရှုဘမင်းကြီးသည်ဂုံအသရေနှင့်စီးစိမ်ဥစ္စာများ၍အာဟက်မင်းနှင့်အမျိုးဆက်လေတဲ့အာဟက်မင်းဆိုတာကယေဇဗေလရဲ့နော်ဘယင်တနည်းအားဖြင့်ယောက်ျားဖြစ်တယ်အေလိယကိုချိန်ချောက်ခဲ့တဲ့နော်ဘာလဖယားကိုတကယ့်ကိုဣသလတစ်မျိုးလုံးကိုနော်ကိုးကွယ်ဖို့ရန်အတွက်တိုက်တွန်းခဲ့တဲ့မိစ္ဆာအမျိုးသမီးကြီးဖြစ်တယ်တိတ်ကြောက်ဖို့ကောင်းတယ်ဆိုတော့အခုနယောရှုဘမင်းကြီးကဖယားနောက်ကိုလိုက်ရသားနဲ့ဘာဖြစ်လို့များနော်ဒီစိုးပါတယ်ဆိုတဲ့လူနဲ့တွားပြီးတော့အာဟက်မင်းနဲ့တွားပြီးတော့နော်မိတ္တဟာယပြုရတာလဲစဉ်းစားကြပဲဘလို့အမျိုးဆက်လဲဆိုတော့သူ့ရဲ့သားနဲ့ယဟောယန်နဲ့အာဟက်မင်းရဲ့သမီးကိုပေးစားလိုက်တာပေးစားပြီးတော့မှအာဟက်မင်းကဘာလုပ်လဲဆိုတော့ရှင်ဘုရင်နဲ့အာဟက်မင်းလိုတဲ့အချိန်တိုင်းမှာကျွန်တော်အစေခံဖို့နဲ့အသက်ပါတယ်ဒီနော်အစာပိုင်းကောင်းလားဘုရားသခင်ကရန်သူတွေသူ့ကိုကြောက်လန့်စေဖို့အတွက်ရန်သူကိုတောင်တိုက်ဆရာမလို့တဲ့ကောင်းကြီးတွေသူရလားမရဘူးလားရတယ်အခုဒီနေရာမှာကြည့်လိုက်ပါရန်သူကိုသွားပြီးတော့အညံ့ခံနေတာဘုရားကိုမသိတဲ့သူစီမှာသွားပြီးတော့အညံ့ခံနေတာဘုရားသခင်ရဲ့တရားလမ်းကနေလွဲရှောင်နေတဲ့အာဟက်မင်းစီမှာသွားပြီးတော့အညံ့ခံနေတာဖြစ်တယ်ဒီဒါပေမဲ့လေဘုရားသခင်ကခုနယောရှုဘမင်းကြီးကိုတိတ်သဘောကျဘာဖြစ်လို့သူ့ရဲ့နှလုံးသားထဲမှာဖြောင့်မတ်ခြင်းနဲ့ပဲသူသွားနေလို့ဖြစ်တယ်အဲ့လိုဆက်သွားတဲ့အခါမှာအာဟက်မင်းကတိတ်ပြီးတော့လူလေကြတယ်တနေ့ကျတော့စစ်တိုက်ဖွင့်တဲ့ပြင်ဆင်တဲ့အခါမှာဘုရားသခင်ရဲ့ပရောဖက်အားဖြင့်အာဟက်မင်းသေမယ်ဆိုတဲ့အရာပရောဖက်လည်းပြုအာဟက်မင်းကဘာလုပ်လဲဆိုတော့သူ့ရဲ့ရှင်ဘုရင်ဝတ်စုံကိုအခုနယောရှုဘမင်းကြီးကိုဝတ်ခိုင်းတယ်ဝတ်ခိုင်းပြီးတော့မှအဲ့ဒီခုနနော်အာဟက်တကက်ကိုကြောက်စရာကောင်းတဲ့သူကဒူးဆိုင်မျိုးစုံကိုလှုပ်တဲ့သူကတာမယ်အင်ဂျီနဲ့ဝတ်ပြီးတော့စစ်ထွက်တိုက်တယ်အဲ့တော့သေမဲ့သေဘသူပဲသေဆိုတဲ့သဘောလဲယောရှုဘပဲသေပါစေဆိုတဲ့စိတ်နှလုံးနဲ့ရှိနေတာအဲ့ဒီချိန်မှာဘာဖြစ်လဲဘုရားသခင်ကယောရှုဘကိုကွဲကားတယ်တဲ့ရှင်ဘုရင်ဝတ်စုံဝတ်ထားပေမဲ့ဖျားလူဖြစ်တယ်ဆိုတဲ့အရာအခုနအာဟက်မင်းမဟုတ်ဘူးဆိုတော့ကိုသိတာစေတဲ့အခါမှာတဲ့ယောရှုဘမင်းကြီးကအသက်လွတ်တယ်နော်သူ့အနေနဲ့ညံနှုတ်နေတာ
အတ္တမလူနဲ့မပေါင်းဖော်ရဘူးဖခင်သခင်တရားလည်းနဲ့ကနေလွဲစေတဲ့သူနဲ့မပေါင်းဖော်ရဘူးဆိုတာသူ့အနေနဲ့ဒီအရာကို तू မပိုင်းခြားနိုင်ဘူးဒီအဲ့တော့အဲ့ဒါလောက်နေပဲ तू မပြီးသွားဘူးနောက်ထပ်ဘာဖြစ်လာလဲဆိုတော့သူ့ရဲ့အဆုံးပိုင်းကိုရောက်လာတဲ့အခါမှာအတူချုံပြောရမယ်ဆိုလို့ရှိရင်ရာဇဝင်ချုပ်ထဲမှာပဲဒုတိယစာဆောင်အခန်းကြီး20အခန်းငယ်35ကိုရောက်လာတဲ့အခါမှာယောရှုဘက်မင်းကြီးကဘသူနဲ့သွားပြီးတော့ပေါင်းဖော်သေးတယ်ဆိုတော့အခန်းငယ်36မှာတာရှုမြို့သို့သွားရသောသင်္ဘောတို့ကိုတီလုတ်ခြင်းကအလွန်အတ္တမအမှုကိုပြုသောဣသရေလရှင်ဘုရင်အာခဇိနဲ့ပေါင်းဖော်ပြီးလင်သူရဲ့ပြဿနာကဘာလဲညံနေတဲ့ပြဿနာညံနေတဲ့ပြဿနာအဲ့တော့သွားပြီးတော့ပေါင်းဖော်တဲ့အခါမှာဘာဖြစ်လဲဆိုတော့တာရှုမြို့ကိုသွားမယ်သင်္ဘောတွေကိုတီဆောက်ပင်မယ်စောက်သမျှအကုန်ပျက်စီးတယ်တဲ့နားလေစေချင်တဲ့ယုံကြည်သူများကျမတို့ရဲ့အသက်တာထဲမှာစောက်သမျှပျော်ပြက်ပြီးဆိုတဲ့ຢာကဒီနေ့ဘုရားသခင်မျက်မှောက်တော်ထဲမှာအမြဲတမ်းမတိုးဝင်မနဲ့ဘုရားသခင်ဉာဏ်ပညာတော်ကိုမခံယူတဲ့အခါမှာစောက်သမျှပျော်ပြက်တာဖြစ်တယ်။ဒါကိုနားလေစေချင်တယ်။ဘာပဲလို့မအောင်မြင်ဘူးဘာပဲလို့ပြန်လဲကြရှုံးနေဆိုရင်ကျင်းသေးတယ်သင်ဘုရားသခင်ထံကလာတဲ့ဉာဏ်ပညာသင်လိုအပ်နေလို့ပဲ။ဒါဆိုကျမတို့ဘာလုပ်မလဲဉာဏ်ပညာရဲ့အချုပ်အခြာထာဝရဘုရားသခင်ကိုကြောက်ရွံ့ခြင်းဖြစ်တယ်။အကယ်၍ယောရှဘက်မင်းကြီးရဲ့အသက်တာထဲမှာပြည့်စုံတဲ့ကြောက်ရွံ့ခြင်းဘုရားရဲ့အထဲထဲမှာ तू ထည့်ထားတယ်ဆိုရင် तू မှာရှိနေတယ်ဆိုရင်အခုလိုမျိုးလုပ်ရက်ကို तू လုပ်ပါမလားမလုပ်ဘူးနော်အဲ့ဒီနေရာမှာအတ္တမလူနဲ့မပေါင်းဖော်နဲ့လို့ပြောတဲ့အခါမှာဒါလေးကကွာခြားတယ်ဒံယေလနဲ့တော့မတူဘူးဒံယေလကတော့သူ့ကိုလာရောက်ပြီးတော့နော်နေဗုခဒ်နေဇာမင်းကြီးကလာသိမ်းပိုက်သွားလို့နေဗုခဒ်နေဇာမင်းကြီးနဲ့အတူတူကအမှုဆောင်ရတာအခုဒီယောရှဘက်မင်းကြီးကတော့မတူဘူးဘုရားသခင်ကရန်သူတွေရဲ့အထက်မှာထားပေးမယ်ရန်သူတွေရဲ့အောက်ကိုသွားပြီးတော့အစေခံဖို့ရန်အတွက်ပြင်ဆင်တဲ့ပုံစံမတူဘူးနော်နားလေစေချင်တဲ့ယုံကြည်သူများတနည်းအားဖြင့်သူ့ရဲ့အသက်တာထဲမှာပို့ပြီးတော့ကြွယ်ဝလာအောင်တခြားသောရှင်ဘုရင်နဲ့အရှင်မမျက်နှာရအောင်သူလိုက်လုံနေတာဒီနေ့ယုံကြည်သူများတင့်ရဲ့အသက်တာထဲမှာသူတစ်ပါးကိုကြိုက်ဖို့ရန်အတွက်သူတစ်ပါးကိုနှစ်သက်ဖို့ရန်အတွက်သူတစ်ပါးကိုလက်ခံဖို့ရန်အတွက်ပဲအမြဲတမ်းလုံနေတယ်ဆိုဘုရားရဲ့တရားလမ်းတွေကသင်လွဲလိမ့်မယ်တတိထားပါအာမင်အဲ့ဒီချိန်မှာဘာဖြစ်လာလဲယောရှုဘက်မင်းကြီးအဆုံးသက်ကမကောင်းတာတော့မဟုတ်ဘူး strong မဖြစ်သွားဘူးအားနေတယ်ကြည့်လိုက်မယ်ဆိုတရိကံကိုပြောင်းပြန်လှန်လိုက်နော်တရိကံကိုပြောင်းပြန်လှန်တဲ့အရာကိုပြောတဲ့အခါမှာတချို့တွေကနားလဲချင်မှနားလဲလိမ့်မယ်အဲ့တော့ဒီဂီတာအဲ့ဂီတာကိုပြောင်းပြန်လှန်လိုက်ပြီဆိုရင်ဂီတာကိုထောင်ထားဝင်တဲ့အဆင်ပြေပါတော့မလားအောက်မှာအားနေနေတယ်မဟုတ်ဘူးလားဘာပြောတာနားလဲလားမသိဘူးမှန်ပါတယ်အစပိုင်းမှာတော့ तू အားကြီးခဲ့တယ်သူ့ရဲ့အဆုံးပိုင်းကအဖျားရှူးနေတာဘုရားသခင်ကထိုကဲ့သို့သောရှင်ဘုရင်တင့်ကိုမဖြစ်စေချင်ထိုကဲ့သို့သောယုံကြည်သူတင့်ကိုမဖြစ်စေချင်ဘုရားရှုနေတဲ့တာဘယ်လိုလုပ်ခိုင်ခံ့မလဲကြည်အဲ့တော့ကျမ်းစာကဘာထပ်ပြောပြထားလဲဆိုတော့ယောရှုဘက်မင်းကြီးကလည်းတဲ့မြို့မှာရှိတဲ့ကုန်းတွေကိုမဖယ်ခဲ့ဘူးသူ့ဖေလို့ဖြစ်လာနော်ဝင်ပေါက်ကလေးကတစ်ပေါက်ပဲသားလက်ထက်မှာလည်းအဲ့ဒီပြဿနာပြန်ဖြစ်တယ်အဲ့ဒီမြို့တွေထဲမှာရှိတဲ့တကယ်ကိုမြင့်တဲ့အရက်တွေကို तू မဖယ်တော့ဘူးတဲ့ပြီးရင်အစပိုင်းမှာတော့ तू ကဒိုင်းတပီလုံးဘုရားသခင်ကိုကြောက်ရွံ့ယိုသေးတက်ဖွင့်ရတဲ့နှုတ်ကပတ်တော်သင်ပေးပေမယ်အဆုံးသတ်မှာကျတော့လူတွေအားလုံးစိတ်လုံးလဲချပြီးတော့ဘုရားနောက်ကိုပဲလိုက်မယ်ဘုရားရဲ့အစေကိုခံမယ်ဆိုတဲ့အရာမျိုး तू ဆုံးဖြတ်ချက်တွေရရှိလာဖို့အတွက်မလုပ်ပေးနိုင်ခဲ့ဘူးအဲ့ဘာဖြစ်လဲယောရှုဘက်မင်းကြီးအဆုံးသက်ကအာမကောင်းဘူးသူ့အဖေနဲ့တော့နည်းနည်းလေးတော့တားပါတယ်ဒါပေမဲ့အားကောင်းလားအားမကောင်းကိုဘေးနားမှာရှိတဲ့သူကိုပြောပါဆုံးသက်မှာအားကောင်းနေဖို့လိုတယ်မိတ်ဆွေ